Betadine, first aid, now camps in a spray. Laptop, Ducha, Dongcha, Napujaga, Uchaba. ရှိတကုံမြို့နယ်ဟိုက်ဆင်ဘူးဝမ်လမ်းမှာဖွင့်လှစ်ထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ခုခံကြဆင်းမှုယောဂါကာကွယ်ရေးနဲ့စောင့်ရှောက်ရေးဂီဟာ NEC မှာမိဘမရှိတော့တဲ့ကလေးငယ်တွေကျန်းမာရေးချို့တက်နေတဲ့ကလေးငယ်တွေကိုစီဝါအာဟာရတွေနဲ့စောင့်ရှောက်ပေးနေုံဖြင့်ပညာသင်ကြားတာတွေအသက်မိုးဝမ်းကြောင်းပညာရက်တွေလည်းသင်ကြားပေးနေပါတယ်။ဒီဂီဟာမှာကလေးငယ်တွေရဲ့နေရာထိုင်ခင်းနဲ့အစာအာဟာရအတွက်လည်းအခက်အခဲတွေရှိနေပါတယ်။မင်္ဂလာတောင်ညွတ်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်ဖြူဖြူတင်းရဲ့လှုပ်ဆောင်ချက်တစ်ခုနဲ့ဒီဂေဟာကရက်တည်နေရတာဖြစ်ပါတယ် ART C တွေအတွက်ကတော့ NGO ရဲ့ထောက်ပံ့မှုတွေရှိနေပါတယ်အလူရှင်တွေလိုအပ်နေတာနဲ့ပတ်သက်လို့ Grand လှူရင်းနေကြဖြစ်တဲ့မနွန်နီစင်ကအခုလိုပြောပါတယ်ဒီမှာဆိုရင်အပြင် charges တွေရှိတယ်။အပြင် charges တွေဆိုတာဥမာကလေးတွေအတွက်ဟိုအလူရှင်ရှိရကြရင်မနေ့ပိုင်းသူတို့ဥမာပေါက်စီပိုင်းစားကျင်နေဆိုရင်လည်းဒီကဥပပြောပြအဲ့လိုပေါက်စီပိုင်းဝယ်ကျွေးရတယ်ဘာလို့ဆိုတော့သူတို့စိတ်ချမ်းသာအောင်ထားရတယ်လေ။သူတို့စားကျင်တာဟာကိုကျွေးရတယ်။သူတို့မစားကျင်မင်းနဲ့စားရင်သူတို့မအားမဖြစ်ဘူး။အားမဖြစ်သူတို့မှအဓိကလိုအပ်ချက်ကအားဖြစ်နေဖို့ပဲ။အားရှိနေဖို့ပဲဆိုတဲ့အခါကျအဲ့ဒါလေးဝယ်ကျွေးရတော့အပြင် charges လေးရှိတယ်။အဲ့အတွက်ကြောင့်မလို့အမကဒီမှာလာပြီးလှူလို့ရှိရင်ဘာလို့လဲဆိုတော့ကလေးတွေအထွေထွေသုံးစီပါအမထည့်လှူတယ်။လိုအပ်တဲ့နေရာမှာလိုအပ်တယ်လို့သုံးနိုင်ဖို့အတွက်အထွေထွေသုံးစီပါအမအတင်ထည့်လှူတယ်။နောက်တစ်ခုကကြတော့ဥမာသူတို့ရဲ့ဆေးဝါးကျန်းမာရေးเนาะရုပ်တရက်ဖြစ်လာလို့ရှိလို့ရှိရင်အရေးပေါ်ကုသရတဲ့ယောဂလက္ခဏာတွေအတွက်လိုအပ်တဲ့ဆေးဝါးတွေအတွက်အဲ့ဂုံကြစီလေးပေါ့เนาะအဲ့ဟာလေးရဲ့နောက်တော့အပြင်အဲ့ဒါလေးအဓိကလိုအပ်ပါတယ်เนาะအဟာရပိုင်းဆိုင်ရာရဲ့နောက်တစ်ခါကျတော့ဒီအစာအုပ်ပိုင်းဆိုင်ရာရဲ့နောက်တစ်ခါကျတော့ဆေးဝါးရဲ့ပေါ့เนาะအဲ့လိုမျိုးလေးတွေအဓိကထားပြီးလှူစေချင်ပါတယ်လို့ဘာဖြစ်လို့လဲခလေးကစားစရာတွေကျတော့သူတို့တွေကဆော့လိုက်လို့ရှိလို့ရှိရင်ခလေးတွေကိုခင်းဖြစ်လို့ပြောတာမဟုတ်เนาะသူတို့လည်းတံမိုးလည်းတိတ်နားမလဲဘူးကိုတွေကတော့ခလေးတွေကိုပြောစေချင်လို့တကယ်တံမိုးကြီးကြီးရဲ့ယူလာတယ်ဒါပေမဲ့ဒီဟာလေးကတထင်ကလေးပါပဲเนาะသူတို့အတွက်ရေရှည်ရက်တည်နိုင်မှုအတွက်အဓိကလေးကိုဦးစားပေးကြပါလို့ဟောတိုက်တွန်းနေပါတယ်ယောဂရှိတဲ့သူနဲ့ယောဂမရှိတဲ့သူဆိုပြီးမခွဲကြပဲလူသားတွေဖြစ်နေတာကြောင့်လူသားစံနဲ့စောင့်ရှောက်မှုတွေပေးနေတာဖြစ်တဲ့အကြောင်းနဲ့ NEC ကကလေးတငယ်တွေအတွက်စိတ်တပိုင်းဆိုင်ရာပြုစုပျိုးထောင်ပေးနေတဲ့အကြောင်းနဲ့ပတ်သက်လို့ဦးမြင့်စောကအခုလိုပြောပြခဲ့ပါတယ်ဆက်ပြီးတော့လည်း NEC ရဲ့လှုပ်ဆောင်ချက်တချို့ကိုအခုလိုရှင်းပြခဲ့ပါသေးတယ်ဒီစတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီလိုပေါ့လေအားလုံးကတော့လူသားတွေကြီးပဲလေဒီယောဂရှိတဲ့သူမှမဟုတ်ဘူးပေါ့ဟိုအခုမှလည်းယောဂရှိတဲ့သူရောမရှိတဲ့သူရောရောထွေးနေတာပေါ့လေအဲဒါတို့တို့ရဲ့ဘဝရည်တည်ဖို့အတွက်လူသားတွေအနေနဲ့ဟိုလူသားဆန်တဲ့ဘဝမျိုးပေါ့လေကျွန်တော်ဆောက်ရှောက်ပေးထားတယ်အဲဒါကျွန်တော်တို့ကတော့ဟိုတေဝင်အင်ဂျင်နီယာမဟုတ်တဲ့အတွက်ကြောင့်ဝီတီပိုင်းအလုပ်ပေါ့လေကျွန်တော်တို့ဒီအားရတိကုံသာစားသုံးမှုတော့နောက်တော့နေရာထိုင်လေးတွေနေရာထိုင်ရတာတွေကကျွန်တော်တို့အများကြီးအားနည်းချက်ရှိတယ်။ဟောကျွန်တော်တို့ဒီအားလုံးကတော့လေလူသားတွေပဲဆိုတော့အချိန်ကြာရင်တော့လေအားလုံးကဟိုလူသားချင်းစာနာပြီးတော့ဟိုနားလည်ပြီးပြီးတော့ဟိုဝိုင်းဝေးပြီးတော့ပန်ပိုးပြီးတော့နောက်တော့ကိုကြီးကတရားနဲ့ဆောင်ရွက်ပြီးစီစဉ်နေတာပန်ပိုးတော့ကျွန်တော်ဒါစေတဲ့မှာဆန္ဒရှိတယ်။လက်ရှိ NEC ဂေဟာမှာတော့အဆောက်ရှောက်ကန်ကလေးလူကြီးအရေအတွက်150လောက်ရှိနေပါတယ်။အရှိတကုံမြို့နယ်ခါရိုမီတက်လမ်းမှာလေဒီဟာအစ်စ်ကိုတိဆောက်နေပါတယ်2013ခုနှစ်က NEC ကိုရောက်လာခဲ့တဲ့စေတန်းကျောင်းသူမမြတ်ပွင့်ခိုင်ကတော့သူမရဲ့ရည်မှန်းချက်နဲ့ပတ်သက်လို့အခုလိုပြောပြခဲ့ပါတယ်ဒီကလူကြီးတွေပေါ့နော်မအားတဲ့ကြားတွေပါတယ်မအားတဲ့ချိန်ပေါ့နော်ရှိတဲ့ခါကြတော့လို့ရင်သမီးဒီကဆေးထိုးတဲ့ဟိုကအကန့်လေးတကန့်ပေါ့ဒါမှဆိုကိုအားတဲ့ချိန်ဆိုဝင်ထိုးပေးတယ်ဟိုနေမကောင်းတဲ့လူတွေတို့တချို့ကြားလဲဟိုကတီဗီကတူးပေါ့နော်တီဗီကတူးအဲ့တီလူကြားနေ့တိုင်းထိုးပေးရပေါ့အဲကတူးဆေးကိုထိုးပေးရတဲ့သမီးအားတဲ့ချိန်ကြိုင်ဝင်ထိုးပေးပါတယ်ဟုတ်သမီးကြီးလာလို့ရှင်လဲဟိုဆယ်တန်းပြီးသွားလို့ရှင်အနီးဆီယာမကြီးကဒီလိုကွန်ပျူတာသင်တန်းတက်ရမယ်အဲပြီးသွားလို့ရှင်တော့သမီးဒီဆေးမှာပဲအခုဒီက NEC ရပဲစောက်ထားတဲ့စီယုံမှာပဲတင်ပြန်ပြီးတော့ Next Month လို့ဖို့စီစဉ်ရှိပါတယ်